ပထမဆုံးအကြိမ်အဖြစ်နားမကြားသူများနေအခမ်းအနားကိုမန္တလေးမြို့မှာကျင်းပခဲ့ပါတယ်။ငိမ့်မိုးနောင်သတင်းပေးပို့ထားပါတယ်ရှင်။နားမကြားသူတွေရဲ့အခက်ခဲနဲ့နားမကြားသူတွေရဲ့သဘောတဘာဝတွေကိုလူမှုတွေသိရှိလာစေဖို့ရည်ရွယ်ပြီးနားမကြားသူများနေအခမ်းအနားကိုမန္တလေးမြို့ကလူမှုနေရာမှာစက်တင်ဘာလ24ရက်နေ့မွန်လွယ်ပိုင်းကကျင်းပခဲ့တာပါ။ဒီကဘာနားမကြားသူများနေအခမ်းအနားကိုမြန်မာနိုင်ငံမှာအကျုံးစာတင်ပြသပါတယ်။အရင်နေ့2015မှာတော့နိုင်ငံတကာနာမကျရတတကော community center မှာနေကြင်ရေးပွဲနဲ့ပေါင်းပြီးတော့လုပ်ကြရှိပါတယ်အဲ့မှာတော့အတူချုပ်အခုဒီနေ့မှာတော့နာမကျ feedback လုပ်ကြဖြစ်ပါတယ်ပွဲလုပ်ဖို့အတွက်နေပွဲအတွက်အခက်အခဲရပါလဲဆိုတော့၄ရက်လေးကြာထဲမှာအစီအစဉ်အလုံးလုံးလုပ်ရတာအော်အစီအစဉ်ကိုတိတ်ပြောအားမရရှိပါတယ်နောက်နေ့တွေမှာပိုကောင်းအောင်လုပ်ဖို့စဉ်းစားထားပါတယ်။အခုကျင်းပတဲ့အပြည့်ပြည့်ဆိုင်ရာနာမကျသူများနေ့အခမ်းအနားကိုလွတ်တော်ကိုယ်စားလှယ်တွေစာပေပညာရှင်တွေလည်းတက်ရောက်ခဲ့ကြပြီးနာမကျကလေးများအပေါင်းကအပေါင်းသူလေးတွေကလည်းပုဂံအကားနဲ့ဖျော်ဖြေခဲ့ကြပါတယ်။အခုလိုပွဲတွေကျင်းပပေးတာဟာသူတို့တွေအတွက်စိတ်ခွန်အားဖြစ်စေတယ်လို့လွတ်တော်ကိုယ်စားလှယ်တဦးက TVB ကိုပြောပါတယ်။ကျွန်တော်တို့ဒီလိုအခွင့်ဒီလိုဟာမျိုးလေးတွေဖြစ်တဲ့အတွက်ကြောင့်မို့သူတို့ကိုကျွန်တော်တို့အားပေးရတာပေါ့နော်။အားပေးတယ်ကျွန်တော်တို့လည်းပြောမယ်ဆိုရင်အမျိုးလေးတွေများများဖြစ်တဲ့အတွက်ကြောင့်မို့သူတို့ရဲ့အဲနှလုံးစိတ်ဝမ်းပို့ပြီးတော့ကြီးကျန်းသွားမယ်လို့တော့ထင်တာပဲလေနော်ဒါလေးကောက်ပါလေကမ္ဘာနာမကျသူများအဖွဲ့ချုပ်စတင်ဖွဲ့စည်းခဲ့တဲ့1952ခုနှစ်စက်တင်ဘာလကိုဂုဏ်ပြုတဲ့အနေနဲ့ကမ္ဘာနာမကျသူများအနေကိုစက်တင်ဘာလနောက်ဆုံးပတ်တနင်္ဂနွေနေ့ကိုတတ်မှတ်ပြီးအခမ်းအနားတွေကိုကမ္ဘာတဝန်းမှာကျင်းပခဲ့ကြတာပါကျွန်တော်ငိမ့်မိုးအောင်ပါ